Mengelar balu nak konsep baru, pihak kini ye Jesus doa ni, kayu narodi, tenu bodoh tak yau bazi. Jesus raja nak tahu nasib nak ku ni ye, di zamala tahun ze ye ni tu pihak kini pusau baru, pusau nama doa pihak kini tu be Jesus temari, Jesus kuah yudo tu mian, tenu bo pihak kau cip bazi. Sudah tahun jawab su, pihak kini Jesus tene, tinggal ni jani rapan caya media segar di sausia pihsiwa, coba pujian tak korup pujian lah pihsiwa. Anak saya alam wizi bahasa Kristus nama apa sukta untuk wujud bahasa pia, amin. Pada kiri ciri ragu cuma mari, jadi di London tomio sura kaunsel awam jadi lila di bari. Atau London tomio sura London tak kuzi jadi yesi, ada dua macam bari. Atau papiya dua macam deh. Atau jadi mana ya atau nanti awak dah. Perbahasan London ngah balai sura apun pun North London. Tolak jangan ini sekurang-kurangnya ini kan ini seni tipai jadi pihak dua yang macam ni. Atau di cawang yang jom ni ada si mana yang popiah ke babi, alam nanti orang ni tu rumah ini melu yang ciri. Lantas surat pihak ke yang kedua dulu bongsau mari. Atau di ini lah seni miuma. Pihak lu lu yang melu miu, pihak jui dekah mah. Ruben si mau lewi juga ini kah zabulon dah nanti jod ke asha jodah biar mai seni yang mah. Lantas musim apa tu nama dia? Amiu nama dia apa? Lewi miu ni ada sahaja lantas jaro ayong lu dia apa? Padahal ni sebab ayong ha moshi ye, letau pih tu si kange ya tu nyale ayong ha moshi di nanti muda dekat tu sui nuanyu awam lu biru mawian sebab kugu ye. Tahun di ayong kuza lewi lu miu jui lai cene pih. Padahal pihak kaya di tero ma tamate ni ama ay lantas na cangu tu amiu nama dah ini bi tua tak kaina. Lewi mion itu sahnya lama ayong lu ye bi tua tak kain bari, thare kama we. Eni lewi mion itu sahnya ayong landa ma bahdam pun pun. Jangan lana niya bahdam pun mpun. Mpun ni jang jangan idrak setemua payah muramnya ku sikan lu mayam. Lewi mion sikan le, lewi mion tu yuice. Per lewi mion di jangan payah lu dah luar mu. Terus payah lu luar ane patat de, mion jaja deh si. Dah jangan era odi kah biasa. Piala luzuan, luzuan air lu tak luar mahu bu. Terus ke masa jibrohi ayong dari lu dekama, ayong dari ya jibu zoi belu bu zoam ni tenan dar. Piala aku ke su jangsa jauh dar. Jangsa jauh ni mana cewi tapi macam sama di cah luar. Ha, nenek bapa li tiung tak yong long ni. Piala lu dah mahu bu. Tetapi di yang kekah lewi lu ayong mulu su. Di ayam lumiu ayam tazem ni juga, terus jepri alu alu dekah ni paham miazwa jepuzoni belu wisasi yang ame, belu zakap yo ame, belu neta ame, tiang bima jepri luar. Cek dulu le wisasi yang lu mayamu, mayamu. Kita, payah alu alu cenzwa, tiga orang. Tapi payah alu dain alu da boti ame. Yang biasa ni, payah alu alu cenderung tinggal ni. Tapi payah tak kini alu rodai alu sauna putih ya. Tanya, di lewi miu le, hala tu landa mah ayong lu yikai mi, eri mah badam pun pun no. Lewi lu miu le ya di, moshi u kuni le, kah madu tu nanda ari. Aku kisuh jangan jang, free cah specialized ter. Tapi lu madu belu kuni ame, belu wasasi ame, belu zgab yo ame. Hab belum itu teror ni pada bi supporting lewa am, elu duaara. Jep roy sole di jep buzora ka belum buzo am le, belum di noau hala, no belum itu hala. Piat kenshi ma, atu itu niom belum lewa am, ane bau mian zat dehar. Tapi ma dulu lokai na. Tapi kenshi orang tu debe rosca na bau. Di dahi meno dua hobi lu, elu pio ramu bu. Tahun ni kue jangan jang takai mari. Tapi kenshi dau shout tahun ni kue kau duaara. Kau tahu apa hala? Teaching, healing, no, hala, tenjare, hala, anak yoga ni ni. Tapi kita lihat tu ni kuat tenbi ma. Tapi feed hala, feed what, no, hala. Tapi kita guna aku ni lupa ni. Siapa nak lupa nama bu? Hanya ni bawa cawu yang tibu yang lau ni, tami kopi okai nale mau bu. Seni dia lupa ni. Tahu di apa pun yang landan so, tak easy deh. Tapi orang piala logo lucu ni sangat sihat, tinggal. Tapi piala sekarang aluron ini, account so lusau bi seni dajah,
တင်ကြားခံယူပြီးဟောပြောဝင်ငါတက်တည်ခန္ဓာပို့ပြီးပါပဲလေထိရောက်တယ်ဆိုတော့တွေ့ရတယ်။ဒါကြောင့်ဒီဂျူးတွေကလေဝိမျိုးစုလေဝိနဲ့ပတ်သက်တဲ့ကြောင်သိချတတ်တာ။အခုခေတ်ဆိုကျန်ကြောင်မယ်။သိချတတ်ပြီးမှသိချလုပ်ခိုင်းတာ။မတက်တခေါက်နဲ့တက်ဟောလို့မရဘူး။ပြောကြံရှောက်ပြောလို့မရဘူး။အကြောင်းလဲဆိုဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်။အလွဲတွေရှောက်ပြောလို့မရအောင်မပါတိုင်းရှောက်ပြောလို့မရဘူး။တော့ကျွန်တော်ကဒီနှုတ်ကပတ်တော်သိအရေးကြီးတယ်။ဟုတ်လားစာသင်နဲ့ကျောင်းဆရာဆရာမလွယ်ရင်ကျောင်းသားဆောင်ဝဲပဲကြမှာကြတာပြအောင်ဖြေလို့ရတယ်ဆရာဝန်စီထိုးမှရင်ခလေးကပူဒီကိုဖြစ်တာလွယ်ပြောလို့သွားနားထောင်လိုက်အလွယ်သိသွားရင်လွယ်မားစွာဖြင့်ခံယူမိလိုက်အဲ့ဒီဝိညာဉ်ဆုံးဆုံးသွားမှာငရေရောက်သွားမှာဒါကြောင့်အလွယ်ပြောလို့မရပါဘူးဒါကြောင့်ဒီဟာလားဖခင်ကသိချအပွင့်ပွင့်နဲ့လန်ဒန်အာယုံဟလာမောရှိကိုအာယုံပြောတာမဟုတ်ဘူးလေဝိမျိုးရဲ့လှန်တာမှာအာယုံလို့ရေးခိုင်းတယ်ဘာကြောင့်အာယုံရဲ့ကိုစားမောရှိအကိုဖခင်မနှစ်သက်တော့ဘူးဒါကြောင့်လေဝိမျိုးတစ်မျိုးလုံးမောရှိအကိုအာယုံနေရာမှာထားပြီးအလုပ်လုပ်ခိုင်းတာဒါကြောင့်ဒီဟလာအပွတ်ပွတ်နဲ့လှန်တာကိုကျွန်တော်အများကြီးပါဖြစ်လေနားထောင်ခဲ့တာဖြစ်တယ်ဒါကြောင့်လေဝိဆိုလေဝိသဏ္ဍာန်ကြောင့်သိချတတ်တယ်ယေဘုယျဆိုယေဘုယျသင်တန်းကြောင်းယေပူဇော်နီစနစ်ကြဝစားစီရင်နီစကားပြောတာအကုန်သင်တာဖြစ်စလက်ခသွားပြီးတက်ဟောပြောခိုင်းတာမဟုတ်ဘူးသေချာစနစ်ကြသင်ပြီးမှလှုပ်ဆောင်ခိုင်းတာတောင်းသောသေချာလားယေဘုယျဆိုလဲသူယေဘုယျသင်တန်းကြောင်းကိုဆင်းလာတဲ့ကြောင်းဟလားသူဘလို့ဝစားစီရင်ရမလဲဘလို့ယေပူဇော်ရမလဲဘလို့တဲတော်ရဲမှာဝင်ရမလဲဘလို့ဘုရားသခင်ရှေ့မှာကိုယ်ကွယ်မသူကုန်သိတယ်လေဝိမျိုးဆိုလည်းဘုရားလုံးလို့တဲ့ကသူစနစ်တကျတင်ထားတဲ့ကြောင့်ဘာလို့လဲသူသိတယ်။ဒါကြောင့်ဒီကနေ့အေးကြီးကြပါလေ။အပွင့်ပွင့်သောလှန်တန်းဆိုတော့တိတ်အေးကြီးလို့ကျွန်တော်ထပ်ပြီးဟိုဖော်ပြနေခြင်းဖြစ်တယ်။ကြောင့်ဒီကနေ့နဆုံးသောကာလမှာဟာလာရာတက်သောနာကျွန်တော်မဖြစ်ဖို့လို့ရတယ်။နှုတ်ကပတ်တော်စိတ်စိတ်ကျွန်တော်ကြည့်ရှုတာတော်ဒီနှုတ်ဝတ်တော်အတိုင်းသွန်သင်ခံယူမှုကိုနားထောင်တဲ့အဲ့ဒါကိုဖျားခဲ့ပါပြီလေနှစ်သက်တယ်ဆိုတွေ့ရတယ်ဖျားရမှုတော်မြတ်ကိုစောင့်မယ်ဆိုလဲတကစ်စနစ်တကြသမာကျမ်းစာကြောင်းဟာလာတတ်မှတ်တဲ့လေးနှစ်ဆိုလေးနှစ်ကြောင်းသိချတတ်သိသိချာချာခံယူပြီးမှစနစ်တကြဟာလာဝီငါဟောပြောသွန်သင်ခြင်းဟာဖျားခဲ့ပါပြီလေနှစ်သက်တယ်တော့တကင်ရှုတော်သူတပည့်တော်တွေကိုသူကျမ်းကြောင်းတတ်ခဲ့တယ်ကျမ်းကြောင်းပို့ချခဲ့တယ်တုံးနဲ့ခွဲသူကြမ်းကြောင်တက်ရတယ်တကင်းရှုဒီစာကြီးလှဲ့တာတုံးနဲ့ခွဲတောင်ပေတရုကတကင်းရှုကောင်းနေမောပြန်တက်ကြွရတဲ့ခါမှာသူတို့ဘာပြောရမလဲဘာဟောရမလဲသူသိတယ်ဘောသူတကင်းရှုနောက်တောက်လိုက်ခဲ့တာတလောက်တုံးနဲ့ခွဲကြမ်းကြောင်တက်တဲ့ပေတရုတောင်တကင်းရှုကိုညှင်းမှုသေးတယ်ပြောစင်တာကျွန်တော်ဟိုတာမန်လေးတီမီခောက်မိကြားမိပြောလှုပ်မိယုံနဲ့ထဟောပြောလို့မရပါဘူးသေချာနှုတ်ကတော်နားထောင်တာသေချာကိုကိုတိုင်းခံယူပြီးသိထားပြီးမှပေါ်ပြရတယ်ကြောင်ဒီအာယုံရဲ့လှန်တာမှာဟလာလေဝိမျိုးနဲ့သက်ဆိုင်တဲ့အာယုံလှန်တာမှာအပွင့်ပွင့်ခိုင်းပြီးတော့ဘုရားကအဲ့လေဝိမျိုးပါဖြစ်လေအသုံးပြုခဲ့တယ်ဆိုတော့တွေ့ရဒါကြောင့်လေဝိမျိုးဆိုတော့ဘုရားလုံးလို့ရတယ်အာယုံရဲ့သားစဉ်မျိုးဆက်ကြောင့်ယေဘရဲအလုံးလို့ရတယ်လေဝိမျိုးကမောရှေကိုကူရတယ်အာယုံရဲ့သားစဉ်မျိုးဆက်ကြောင့်ယေဘရဲအနေဖြင့်တဲတော်မှာယစ်ပူဇော်ပေးရလိုင်းမတူလေဝိကလေဝိလုံးလို့ရဒါပေမဲ့ဘုရားလုံးပဲယေဘရဲကြောင့်ယေဘရဲအလုံးလို့ရယစ်ပူဇော်တာပြည့်စုံလို့ဆင်းနေကြတယ်ဖြစ်စလက်ခတ်လုပ်လို့မရဖြစ်စလက်ခတ်ပြောလို့မရဖြစ်စလက်ခတ်သက်ရှင်လို့မရတောင်းဒီနေ့ဒါလေးတွေကျွန်တော်ကောင်းကောင်းလေးနားလည်ထားဖို့လိုတယ်နောက်ကတော့ကောင်းကောင်းကျွန်တော်ကိုယ်တိုင်သိထားမှသူတို့ဘာဖြစ်လဲပြည့်မြဲပေါ်ပြလို့ရကိုယ်ကိုယ်တိုင်ကောင်းကောင်းနားလည်ထားပြီးတော့ဟာလားအမှုတော်မြတ်တို့ဝင်ငါပေါ်ပြမယ်ဆိုသေချာစနစ်တကျတင်ကြခံယူပြီးမှလှုပ်ဆောင်ကြရပို့ပြီးတော့ပါလေထိရောက်တယ်ဆိုတွေ့ရတယ်ဒါကြောင့်ဒီအပွင့်ပွင့်နဲ့လှန်တာလေဝိမျိုးနဲ့သက်ဆိုင်တဲ့လှန်တာမှာအာယုံတို့နာမည်ရေးပြီးအဲဒီလေဝိမျိုးဘုရားပါပဲလေဘုရားလူတွေဖြစ်ဘုရားလှုပ်လှုပ်ဖို့ပါပဲလေရွေးချယ်ခဲ့တယ်ဆိုတော့ကိုတွေ့ရတဲ့အောင်ဒီအပွင့်ပွင့်သောလှန်တာတက်အေးကြီးလို့ထပ်ပြီးဖော်ပြခြင်းဖြစ်ပါလေเนาะဒါကိုကျွန်တော်မနေ့ကအများကြီးကြားပြီးပြီဒီကနေ့လည်းထပ်ပြီးဖြစ်ဆိုပြီးကြားခဲ့ရတာဖြစ်တယ်။ကဲနံပါတ်1ဒုတိယလှန်တန်ကတော့နမိတ်လက္ခဏာဖြစ်သောလှန်တန်။ကျန်တော့ဒီနမိတ်လက္ခဏာဖြစ်တဲ့လှန်တန်ရှိပါတယ်။အ
အဲ့ဒါကပါလဲဆိုထမြောင်ကျန်ခန်းကြီး၄အငယ်၄ကနေ၄ထိဖိုင်ကျွန်တော်တွေ့ရထမြောင်ကျန်ခန်းကြီး၄အငယ်၄ကနေ၄ထိဖိုင်ဒါနမိတ်လက္ခဏာဖြစ်တဲ့လှမ်းတာအဲ့ဒါပါလဲဆိုတော့ဟာလာမောရှိကိုဖျားခင်ကဒီဣသရေလမျိုးကိုသွားပြီးတော့ဖာရောရှိကနေသွားပြီးဆွတ်ထုတ်ခိုင်းတာပြောချင်တာကတော့ဖာရောမင်းရှိမှာသွားပြီးတော့ဟာလာဒီဣသရေလမျိုးတွေကြုံမောကနေလွတ်မြောက်ဖို့အတွက်ဖျားခင်ကမောရှိကိုယူချေပြီးသိချသင်ပြီးမှလွတ်လိုက်တာဖြစ်စရကလွတ်လိုက်တာမဟုတ်ဘူးသေးချာနမိတ်လက္ခဏာလဲသေးချာတက်တည်ထူပြီးမှလွတ်လိုက်တာမောရှိကယင်တော့ဟာလာပီရမစ်တွေပါကြီးဆောက်ခဲ့ဘူးတော့ဟာသူလုံနိုင်တယ်သူတော်တယ်သူတက်တယ်ဆိုပြီးတော့အဲ့လိုသူတော်ချင်းတက်ချင်းနေတိတ်ဖြစ်နေတော့ဘုရားသခင်ပါလို့လဲ140တိတိမောရှိကသူ့ရောက်ခမှာရေသရောရဲ့သိုးနဲ့140ကြောင်းခဲ့ရအဲ့တော့မိုးလင်းတာနဲ့သိုးကြောင်းညမိုးချုပ်သောကြောင်းနေ့တိုင်းသိုးကြောင်းတော့သိုးတွေနဲ့ပဲစကားပြောတော့စကားတော့အထက်အထက်ဖြစ်သွားတယ်အဲ့လောက်ချိန်နေဖြစ်သွားပြောချင်တာသူဘာမှမလုပ်တတ်တော့သူဘာမှမသိတော့တဲ့အချိန်မှာဘုရားသခင်သူ့စတော့ဘူးအဲ့ဒီမှာတော့ဖျားနဲ့တော်ဝေးမရှိသူအလုံးမလုပ်တတ်တော့ဖျားနဲ့လန်ဒန်မရှိသူအလုံးမလုပ်တတ်တော့ပြန်လာဖျားတကယ်အာကုတ်တက်လာဖျားလုံးမရမယ်ဆိုသူသိလာဖျားကသူသင်ပြီးချိုးပေးပေးဆက်ခိုင်းတောင်းဒီအခုလေဟာလာမောရှိကိုဖျားတကယ်အဲ့မှာမလွတ်ခင်မှာမောရှိနမိတ်လက္ခဏာကြီးကြီးမားမားနှစ်ခုပြနံပါတ်1ပရမနမိတ်လက္ခဏာဘာလဲဆိုမောရှိကိုမေးတယ်မေးလက်ထဲမှာဘာရှိလဲလန်ဒန်ရှိတယ်ကဲဆိုလန်နာမင်းပြစ်ချကွာပြစ်ချဆိုအဲ့လန်နာမွေဖြစ်သွားတယ်ကဲအဲ့ဒါလေးကိုကျွန်တော်တို့ခုခဏလေးနော်အဲ့ဒါလေးကိုကျွန်တော်တို့ဖတ်ကြည့်မယ်နော်ထောက်ဖျားကလည်းသင်းကြီးလက်နိုင်ပဲရရှိသနည်းဟုမေးတော်မူလေလန်နာရှိပါဤဟုလျှောက်လေမောရှိဖျားမေးတယ်မင်းလည်းတော့ပါရှိလေလန်နာရှိတယ်လန်နာပြစ်ချလိုက်ရမွေဖြစ်သွားတယ်အဲ့ချိန်မှာဖျားပြစ်ချကြတယ်မြေပေါ်သို့ပြစ်ချလို့မေးတော်မူသည့်အချိန်ပြစ်ချသဖြင့်လန်နာသည်မွေဖြစ်ပြီးမောရှိရှိရမောရှိသည်သူ့ရှိမှပြေးလေကျော်တဲမှာရှိတဲ့အရာကိုပဲဖះဘာလို့တာအသုံးပြုတယ်။တောင်ဒီဟာလာကျွန်တော်တဲမှာဖះရဲ့ဂတိတော်ရှိတယ်။မောရှိလည်းသူ့မှာလန်ဒန်ရှိတယ်။အာလန်ဒန်နဲ့ပဲဖះအလုပ်လုပ်တာ။အောင်းစရပဲပြစ်ဆောက်လိုက်တာမွေဖြစ်တော့။ဖွေပြတော့မောရှိလည်းကြောက်ပြီးပြေးတာပေါ့။တကယ်လို့ဘောမှာကျွန်တော်သက်တမ်းမှာဖြစ်တတ်ပါတယ်။အဲ့တော့ဘာဖြစ်တတ်လဲဆိုတော့နော်ဒီဇလန်ဒီဒီဖြစ်ပြတစ်ခုလုံးခြုံပြီးကြည့်လိုက်ရင်အချက်နှစ်ချက်တွေ့ရအဲ့အချက်နှစ်ချက်မပြောခင်ဟာလာမောရှိကအဲ့မှာပြစ်ချလိုက်တော့ကဲမွေဖြစ်သွားတော့သူကြောက်လာပြီးပြေးတဲ့ချိန်မှာပဲဘုရားသခင်ကမောရှိကိုဘာပြောလဲဆိုတော့ထပ်ပြက်ကလည်းသင်းကြီးလက်ကိုဆန့်၍သူ့အမိကိုဂိုင်လို့ဟုမိတော်မူသည့်အတိုင်းမောရှိသည်လက်ကိုဆန့်၍ဖမ်းမိသဖြင့်သူ၏လက်၌လန်နံပြန်ဖြစ်သူပြစ်ချလိုက်တာလန်နံကနေပြီးတော့မွေဖြစ်သွားတော့သူကြောက်ပြီးပြေးတယ်မွေပေါက်မှဆိုလို့အဲ့မှာဘုရားသခင်ပြောတယ်မင်းအဲ့မွေအမိဂိုင်နဲ့အမိဂိုင်လိုက်တာလန်နံပြန်ဖြစ်သွားတယ်အပြောကျင်တာဒုတိယလန္နာနမိတ်လက္ခဏာဖြစ်တဲ့လန္နာဆိုတော့အဲ့ဒါကဲတော့စဉ်းစားစရာကမောရှိကသူရှိတဲ့ຢာကိုပြစ်ချလိုက်တာဗျဘုရားခိုင်းလို့ပြစ်ချလိုက်တာဒါပေမဲ့ပြစ်ချလိုက်တာမှဘာဖြစ်သွားလဲမွေဖြစ်သွားတယ်လန်းနေမွေဖြစ်သွားတယ်ဆိုတော့ဆုံးရှုံးသွားတာဟောနံပါတ်1ဘုရားချက်ကဘာတွေ့ရလဲဆိုတော့ဘုရားရဲ့စကားနားထောင်ရင်းနဲ့တစ်ခါလေဆုံးရှုံးသွားတဲ့ခါလေးရှိတတ်တယ်2022တနှစ်တလုံးမဟာဆူတောင်းနေရင်ဟာအကျဉ်းကဖတ်နေရင်ဟာဘုရားနဲ့မွေတော့ဟာချင်းမွားနေရင်ဆုံးရှုံးသွားတာလန်သူပြမကိုင်တာအကောင်ကြီးဖះပြောလို့ပြစ်ချကမှမူဖြစ်သွားတယ်တခါလေကျွန်တော်တို့ဆူတောင်းကမှဖះနဲ့သွာလာကမှဟာပုံပြီးဆုံးချုပ်မှုတွေဖြစ်လာတတ်တယ်စိတ်တမကြနဲ့ဖះခင်ကြစီရှိအခုလည်းမကြီးပြစ်ချလိုက်တာအဲ့တော့ပြစ်ချလိုက်ကမှဆုံးချုပ်တော့သူပြေးရတာပေါ့အသက်လို့ပြေးရတာတော့စဉ်းစားစရာဟာဖះစကားနားတော်ကမှဟာဘာဖြစ်လို့ပုံပြီးတော့ဒုက္ခရောက်လာတာလားဆိုတော့ဟိုဖះခင်ဆန်းသတ်တယ်ဒီနေ့2022ဟာလာတနှစ်တာလုံးမှာတင့်အောင်ဘုရားခင်ဆန့်သက်ခဲ့တဲ့အရာလေးရှိလိမ့်မယ်။တောင်းကြည့်ရှုနေတဲ့ online ပရိသတ်များကိုဒါကြောင့်ပြောရမို့ဘုရားကနှုတ်ကွက်တော်နဲ့တင့်အောင်စကားပြောနေ။ဟာပူဆုံးရှုံးသွားတယ်။ဟာပူပြီးထွက်ပြေးဟာပူပြီးခက်ခဲမှုတွေနဲ့ကြုံလာရတဲ့အခါကြီးရှိလိမ့်မယ်။ဒါပေမဲ့အဲ့ချိန်မှာပဲဘုရားခင်ဘာပြန်ပြောလဲ။ဒုတိယချက်ကထောက်ပြရင်သင်းလက်ကိုဆန့်၍သူအမီးကိုကင်တယ်။ဟောဒုတိယချက်ကဘာတွေ့ရလဲဆိုတော့ဘုရားရဲ့အမိန်တော်နဲ့ကင်လိုက်တဲ့အခါဘာဖြစ်သွားလဲ။အအောစရာပြန်တွေ့ရတယ်။အဒီကနေ့ကျွန်တော်တနှစ်တာလုံးမှာဟာလာဘုရားစကားနားထောင်ရင်းနဲ့ဆုံးရှုံးခဲ့တာရှိရင်နှစ်ဆုံးတဲ့အခါဘုရားအမိန်တော်နဲ့ယုံကြည်ခြင်းနဲ့ပြန်ကိုင်းအဲ့ဒီနမိတ်လက္ခဏာသက်တည်တခံစားရမှာဖြစ်တယ်တောက်တော့အမိကန်မွေစွာတိတိုင်းအမိကန်လက်ပေါက်တာပြောချင်တာမဖြစ်နိုင်တဲ့အရာကိုကိုင်လိုက်တာအောင်းစရာလှမ်းလာမြန်ဖြစ်သွားတာတောက်တဲ့ဘဝမှာဟာလာဘုရားသာနားထောင်နေရင်နဲ့ဆုံးရှုံးသောသူများရှိရင်အဲ့ဒီအသာအမိန်တော်အတိုင်းပဲဆက်နာထောင်သင်မဖြစ်နိုင်တဲ့အရာကိုတောင်းနေရင်းနဲ့အောင်းအောပွဲပြန်ဖြစ်သွားလိမ့်မယ်ဘုရားနာမဘုံကြည်ပါစေ
ဖျားအမိကိုင်ဆိုအမိကိုင်အဲ့ဒီခေါင်းကိုင်ဆိုလဲသူခေါင်းကိုင်မှာပြောချင်တာတော့ဖျားရဲ့အမိန့်တိုင်းသူဆက်လုတ်လိုက်တဲ့အခါအောဘွေသူသွားတွေ့ရတယ်လှမ်းပြန်ဖြစ်သွားတယ်မွေရနေလှမ်းပြန်ဖြစ်တယ်ပြောချင်တာအာနီရေကနေပြီးတော့အောဘွေဂရိတော်ပြန်ရတယ်တကယ်မွေလို့ပြောတာနဲ့လူတွေဟာစာတန်လို့ထင်တာဟုတ်တယ်စာတန်လို့လူကတတ်မှတ်ပြီးမဲ့စာတန်ကကျွန်တော်ရှေ့မှာ ကားတိုင်းအဖြစ်ရှုံမိတာဖြစ်တယ်အာမင်တောက်ကြည့်လေအဲ့ဒီမွေကိုကန်လိုက်တာပါပဲလှမ်းပြန်ဖြစ်သွားတယ်မွေအသက်မရှိတော့ဘူးမွေရဲ့လှုပ်ဆောင်ချက်ဘာမှမရှိတော့စာတိုင်းရဲ့လှုပ်ဆောင်ချက်ဘာမှမရှိတော့ပေါ့ကို့ထဲမှာဖခင်ရဲ့ဂတိတော်ကပဲလွှမ်းမိုးသွားတာလွှမ်းမိုးသွားတာတောက်ကြည့်လေသူအမိကိုင်တယ်လှမ်းပြန်ဖြစ်တယ်ပျော်စီပျော်စီလဲမဟုတ်ဘူးဟာလားမွေဆိုကန်ပျော်စီပျော်စီဖြစ
ဖယားရဲ့အမိန်တော်နဲ့သင်ပြန်ကင်လိုက်တဲ့အခက်ခဲတွေကတင့်ရှိမှာပြိုလဲသွားပြီးဂတိတော်ကတဲ့မှတ်သွားတာဟုတ်ဂတိတော်မမမမကိုသင်ရသွားတာလှမ်းပြန်ရတာတောင်းဒီနေ့ဒီဖြစ်ဖြစ်မှာအချက်နှစ်ချက်တွေ့ရတယ်နံပါတ်1ဖယားအသာနားထောင်ပြီးပြစ်ချလိုက်တာမွေဖြစ်တော့ပြေးရတယ်ပြောချင်တာဖယားနဲ့မွေလျော်ရင်းနဲ့အခက်ခဲရောက်နေရင်လေနံပါတ်2ဒုတိယချက်ကဖယားအမိန်နဲ့အဲ့ဒီအခက်ခဲကိုယုံကြည်ခြင်းနဲ့ပြန်ကင်ရတာစုတောင်းခြင်းနဲ့ပြန်ကင်တာအဲ့မှာဘာပြန်ဖြစ်လဲဂရိတော်ပြန်ခံစားရတယ်နမိတ်လက္ခဏာပြန်ခံစားရတယ်ပြောချင်တာဒီအမိန်တိုင်းပဲဆက်ပေါ်ပါဘုသူမိန်ဖယားမိန်တောင်းမောရှိရဖယားမိန်တိုင်းဆက်ပေါ်တာတောက်သူတကယ်ရတယ်သူအဆင်ပြေတယ်သူအဆင်ပြေဖို့ဖယားလို့လို့တော့မဟုတ်ဖယားအမိန်တော်နဲ့သွားရင်းနဲ့အဆင်ပြေသွားတာအဆင်ပြေဖို့မောရှိရဖယားချကိုတော့မဟုတ်ဖယားကိုချစ်တဲ့စိတ်နဲ့ကူးဝေရင်းနဲ့အဆင်ပြေသွားတာတောင်းဒီနေ့ကျွန်တော်တို့သက်တာဖယားကိုချစ်တဲ့စိတ်နဲ့ကူးဝေပြောချင်တာဖယားကိုပဲကျွန်တော်အုတ်ထိတ်ထားတာဖယားပဲကိုလို့ပြီးမှာတောင်းကျွန်တော်မတက်နိုင်တာအလုံးဖယားခင်တက်နိုင်တောင်းဖယားခင်မလုပ်နိုင်တာမရှိဖယားခင်မလုပ်သေးတာပဲရှိဖယားခင်မလုပ်တတ်တာမရှိဖယားခင်အောင်းအောင်းစရာလုပ်ပြီးမှာပဲရှိခလေးစမလုတ်တက်တော့တင်မတွေးတက်တော့တင်မစင်းစားတက်တော့တပင်ဖရားရဲ့အမိန်တော်နဲ့သူကအောင်းဟိုးစရာတော့ပြန်တွေးရအောင်စင်းစားကြည့်လေမောရှိလေတော်ထဲမှာနေတာမွေသူမြင်မှုတာပေါ့မွေရအမိကင်လှဲ့ပေါက်တယ်အမိသွားဆွေးကြည့်လှဲ့ပေါက်တာတပင်သူကသူ့ရဲ့နားလည်မှုနဲ့အမိသွားဆွေးရင်တော့လှဲ့ပေါက်မှာတပင်ဖရားသခင်ရဲ့အမိန်တော်နဲ့အမိကိုကင်လိုက်တာလှမ်းပြန်ဖြစ်တယ်ဘာပြောကြလဲကျွန်တော်ဘုရားသခင်ရဲ့အမိန်တော်နဲ့ပဲတောက်လျှောက်သွားရင်အံ့ဩဖွယ်ရတဲ့မြန်တွေ့ရအောင်ဖြစ်တယ်။ဤဒီကထွက်ဖြဲနှုတ်ွက်တော်ဖြစ်တယ်။ဒါကျွန်တော်နားလေ။တောင်းဒီနေ့ကျွန်တော်အသက်တာမှာဘုရားရဲ့နှုတ်ွက်တော်ဆွဲလန်းတဲ့သူတွေကသူတို့လက်ထဲမှာရှိတဲ့အရာနဲ့ဘုရားအံ့ဩဖွယ်လို့မောရှိလက်ထဲမှာလှန်လှန်ရှိတယ်။မွေဖြစ်တယ်မောရှိလက်ထဲမှာဘာမှမရှိဘူးဒါပေမဲ့မောရှိရဲ့နှလုံးသားထဲမှာဖခင်အမိန်တော်ရှိတယ်အဲ့ဒီမွေကိုအမိန်တော်နဲ့ပြန်ကင်တာလှမ်းပြန်ဖြစ်တယ်တခါလေဆိုလိုချင်တာတင့်လက်ထဲမှာဘာမှမရှိတော့ဆုံးရှုံးသွားတယ်ဒါပေမဲ့တင့်နှလုံးသားထဲမှာဖခင်အမိန်ရှိတယ်အဲ့ဒီအမိန်တော်နဲ့အခက်ခဲကိုပြန်ကင်အဲ့ဒီအခက်ခဲကနေပြီးကောင်းကြီးမင်္ဂလာအံ့ဩဖွယ်ရတင်ပြန်တွေ့ရမှာဖြစ်တယ်ပြောချင်တာတော့မောရှိရရှုံးတဲ့နေရာမှာဖခင်အမိန်တော်နဲ့ပြန်သွားတာတော့ကျွန်တော်ခဏခဏပြောတယ်ပေထရုကဂေနီသရအိုင်မှာတကြလုံးငါဖမ်းတာရှုံးခဲ့တယ်။ဒါပေမဲ့ရှုံးနေနေမှာသခင်ယေရှုအမိန်နဲ့သူပြန်သွားတာ။ဂျင်းနေရရွှေပိုက်ကွန်ချသွားအမိန်နဲ့ပြန်သွားပြန်နိုင်တယ်သူ။မောရှိဒီနေရမှာရှုံးတာမွေဖြစ်သွားပြီသူ့ပေါက်နေပြီသူထွက်ပြေးနေရပြီပေါက်နေပြီတော့မဟုတ်သူကြောက်နေပြီပေါက်တော့မယ်။တော့သူပြေးနေရတယ်ဒါပေမဲ့ပြေးပြီးကြောက်နေတဲ့အချိန်မှာပဲဖခင်အမိန်နဲ့ပြန်ကင်တာလှမ်းပြန်ဖြစ်တယ်။ဆိုလိုချင်တာကျွန်တော်သက်တာမှာခက်ခဲတွေ၆လချင်းနေရှိနေတဲ့အချိန်မှာပဲဖခင်ရဲ့အမိန်တော်နဲ့ပြန်သွားဟာပြန်ရမယ်။တော်ဘုရားသခင်ကတင်နာမလဲနိုင်တဲ့အရာတွေဘုရားသခင်ကတက်တော့လှုပ်ထားတာဖြစ်တယ်။ဒါပေမဲ့ခရုရှိတယ်။သင်ကနားထောင်ပြီးတော့ပဲဆက်သွား။ချုပ်ကိစ္စတင်နာမလဲနိုင်။မောရှိလည်းဒီမွေကိုဟာအမိပြန်ခိုင်းရင်လှံပြန်ဖြစ်မယ်လို့ဘုရားပြောတာမဟုတ်ဘူး။မင်းအမိကင်ဖန်းလို့ပဲပြောတာ။ဒါပေမဲ့သူ့သူလှံပြန်ဖြစ်သွားတာ။
ပြောကြတော့မောရှေကအမိကရင်လမ်းဖြစ်မဲ့တိလို့ကင်လိုက်တာမဟုတ်ဘူး။သူကဖျားအမိန်တော်နားထောင်ခြင်းနဲ့အမိကင်လို့လမ်းပြန်ဖြစ်တာ။အဆူလို့ကျင်တာချုပ်ကိစ္စအသင်မမြင်နိုင်အသင်မသိနိုင်။ဒါပေမဲ့ဖျားရဲ့အမိန်တော်နဲ့ပြန်သွားရင်အသင်မမြင်နိုင်မသိနိုင်တဲ့အယောက်အသင်အံ့ဩပွေရပြန်ခံစားဒါကိုပြောကြတာ။တော့ဒီကနေ့ညနေမှာဟာလားသင်တော်ဒီထုတ်ကတော့မရှုံးလို့ယုံကြည်ပါရစေ။ချစ်သောညီကိုမောင်တော်များယုံကြည်ခြင်းနဲ့ဆက်လားယုံကြည်ခြင်းနဲ့ဆက်သွားအမိန်တော်နဲ့ပြန်လို့တင်မမြင်နိုင်မတွေ့နိုင်ဒါပေမဲ့ဖခင်တင့်ရှေ့အကျိုးမြင်ပြီးသား तू လှုပ်မယ် तू လှုပ်ရင်အောင်းစရာတွေ့ရမယ်ဖခင်ကမှာတကူတက်တည်ကြီးအများကြီးရှိတယ်တောင်းနေနေမောရှေရဲ့အသက်တာမှာအမိန်တော်နဲ့အမီးကိုကင်လိုက်တာလှန်လှန်ပြန်ဖြစ်တယ်ဖခင်ကလှန်ဖြစ်မယ်ဟေးကင်လိုက်ပါလို့ပြောတာမဟုတ်ဘူးဖခင်အမိန်ပဲပေးတာဒါပေမဲ့အဲ့အမိန်ထဲမှာအဖြေပါတယ်ဒါပေမဲ့အမေကိုနားထောင်တဲ့သူပဲအဖြေရတာဒီနေ့ကျွန်တော်တို့ကဘာတွေနားထောင်လဲဒီလောကရဲ့ပြဿနာတွေနားထောင်တာများတော့အဲ့မှာသူကခေါင်းတွေကိုက်ပြီးစိတ်တွေပြတ်လာတော့ဒီဖခင်ရဲ့အမေတော်များနားထောင်မချမ်းမိုင်လဲဟုတ်တယ်အမေတော်ထဲမှာအဖြေရှိတယ်ချမ်းမာခြင်းအစ်မပြေလဲဖခင်ရဲ့အမေတော်ထဲမှာအဲ့မှာပြေလဲခြင်းရှိပြီးသားတော့တပည့်တော်တွေနဲ့တကီရွှေအိုင်တစ်ဖက်ကူးတဲ့ခါဘာပြောလဲအိုင်တစ်ဖက်သူကူးကြကိုအားတယ်တကီရွှေအမေကအိုင်တစ်ဖက်ရောက်နေပြီတကီရွှေတစ်ဖက်ကမ်းမှာပဲရှိတာတပည့်တော်တွေလည်းတစ်ဖက်ကမ်းမှာပဲတကယ်လဲအောင်ကြပဲသူတို့လေစီးတဲ့ကမုံတိုင်းနဲ့သွားတိုးတယ်ဒါပေမဲ့အမေကရောက်ပြီးသားလေဘွက်ကန်းမုံတိုင်းနဲ့သာတိုးတာတကယ်ရှုပ်ပါတဲ့ကြောင့်မုံတိုင်းငိမ့်သွားတယ်ဘွက်ကန်းရောက်သွားတယ်ဘောအမေကကြုံရောက်ပြီးသားပြောကြတယ်တကယ်ရှုပ်အမေနော်နဲ့သွားဖခင်ရဲ့အမေနော်နဲ့သွားသင်မမြင်နိုင်ဘူးအဲ့တစ်ဖက်ကမ်းမှာဖခင်ရဲ့အမေနော်ရှိနေပြီတင့်တော့ဒါပေမဲ့အဲ့ယုံကြည်ခြင်းနဲ့ပါအကင်ဆွဲသွားတင်ခံစားမှာဖြစ်နောက်ဆုံးနေနဲ့အဖြစ်ပြက်လေးတခုပြောပြီးနေကုန်းချုပ်ချင်တယ်ဒါကတော့အင်္ဂလန်နိုင်ငံမှာလူငယ်လေးလူငယ်ဆိုတာထပ်ပေါ့လူလက်ပိုင်းတယောက်ရှိပါတယ်သူ့နာမည် club လို့ခေါ်ပါတယ်သူအင်္ဂလန်နိုင်ငံသားဖြစ်တယ်အဲ့ခေတ်မှာသူမွေးထားတဲ့သားမီး6ယောက်မွေးထားတယ်အဲ့ခေတ်မှာ6ယောက်မွေးတယ်ဆိုတော့တော်တော်များပါတယ်အဲ့တော့သားမီး6ယောက်နဲ့သူအင်္ဂလန်မှာအလုပ်လုပ်တဲ့ခါအဆင်မပြေမှုလေးတွေရှိတော့သူအမေရိကန်ကိုပြောင်းမယ်ဆိုပြီးတော့သူမိန်းမနဲ့သူနဲ့အဲ့သင်္ဘောစီးဖို့အတွက်သူသားမီး6ယောက်နဲ့သူတို့လင်မယားနဲ့သင်္ဘောစီးဖို့လမတ်စာလမတ်တော့စုတာသုံးနဲ့စုရတယ်ပတ်စံလောက်စည်းကြည့်လေအဲ့ဒီမောကအော်သူချုံပြောရင်တော့သူနဲ့သူ့မိန်းမနဲ့သူ့သားသမီး6ယောက်တော့လက်မဝယ်လိုက်ပြီပြည့်ရခါများမကြခင်အဲ့ဒီမောကလည်းထွက်တော့မယ်အဲ့ဒီချိန်မှာဘျုံးဆိုသူ့သားအငယ်ဆုံးလေးကခွေးယူကြိုက်ခါရတယ်အဲ့တော့ခွေးယူကြိုက်တဲ့ချိန်မှာသူက very serious ထားတယ်เนาะတကယ်ကိုဟာလာဒီကိစ္စเนาะအလွန်တရာမှဟိုဟိုအကြီးပေါ်အကြီးကြီးကိစ္စအနေနဲ့သူတို့တတ်မှတ်တောင်ဆရာဝန်ကဒီခွေးယူကာကွယ်ဆေးကိုသူ့ကိုလိပ်ပတ်လဲအောင်ထိုးအောင်ထိုးအောင်မှဖြစ်တဲ့ကြောင့်သူ့သားကိုနှစ်ပတ်တိတိအိမ်ထဲကအိမ်ပြန်မထွက်ခိုင်းသူတို့အိမ်ရောလဲအခုခေတ်ရနားလဲလို့အောင်ပြောလော့ဒ်ဒေါင်းချလိုက်အဲ့ချိန်မှာအဲ့ဒီသင်္ဘောကထွက်မှာတစ်ဖက်ပဲလို့တော့တယ်ပြောကြတယ်သူသင်္ဘောစီးလို့မရတော့ဟာကလပ်ကအမျိုးမျိုးဖျောက်အပြစ်တယ်တလောက်၃နှစ်ကြာဟလာဒီသင်္ဘောလက်မှတ်ရဖို့ကျွန်တော်လင်မယားနှစ်ယောက်ကျွန်တော်သားမီး၉ယောက်တော့ဝယ်ထားတာအခုကလေးကရုတ်ရက်ခွေးယူကြိုက်ခါသူနားမလည်နိုင်တော့သူမမြင်နိုင်သူကြုံမမြင်နိုင်ဒါပေမဲ့ဆရာဝန်ကတတ်မှတ်လိုက်တဲ့ကြောင့်သူထွက်လို့မရတော့ပြောကြတယ်သင်္ဘောလုံးမှာရှုံးသွားပြီလေမယားနှစ်ယောက်နဲ့သားသမီး၉ယောက်ဆို၁၁ယောက်စာရှုံးသွားလို့ပြောတာ၃နှစ်စာရှာထားတယ်ပုံစံရှုံးပြီသူစိတ်ကကြပြီးမှအဲ့ဒီမောမစီးရလို့သူဖျောက်အရန်ကြီးစောချီးမွမ်းတယ်ငိုပြီးကျေးဇူးတင်တယ်ဖျောက်လောက်တာကောင်းတယ်ဘာကြောင့်လဲသူစင်းမဲ့သင်္ဘောက1912 April 10ရက်နေ့မှာအင်္ဂလန်ကနေအမေရိကန်ကိုသွားတယ်တိုင်တန်နစ်စတင်မော့ဖြစ်တယ်အဲ့ဒီတိုင်တန်နစ်စတင်မော့က1912 April 10ရက်နေ့မှာရေချပြီးစထွက်တယ် April 15ရက်နေ့မှာမြောက်အက်တလန်တိတ်သမုဒ္ဒရာမှာ Ice Spot လို့ခေါ်တဲ့ရေခဲတောင်ထဲတိုက်ပြီးရေမိုင်2မိုင်ခွဲကိုနှက်သွားတယ်လူ1000ကျော်ပါတယ်1500ကျော်ပြေးသွားတယ်ငါရပဲကြာအဲ့ဒီမော်တီစောက်တယ်ဟာလားအင်ဂျင်နီယာကိုအင်တာဗျူးသမားတွေကမေးတယ်ခင်ဗျာသင်္ဘောဘယ်လောက်ခံလဲဘုရားသခင်အောင်ဖြတ်စည်းလို့မရဘူးတဲ့။ကြောင်ဘုရားသခင်ကိုစော်ကားတဲ့စကားတို့မထီလေးစားတို့ပြောတဲ့သူတွေကချက်ချင်းဘုရားအလုံးမလုပ်ပါဘူး။ဒါပေမဲ့တော့အချိန်တိုင်းရင်အလုပ်လုပ်တယ်။ခံစားဒါပေမဲ့ဘုရားသခင်ကိုယုံသေးခံညာပြီးလေးစားပြီးတော့ဖျောက်ချစ်ကြောက်ယုံသေးတဲ့သူတွေကြတော့လေဘုရားသခင်ကဘာဖြစ်လဲအချိန်တိုင်းရင်ကောင်းချီးပေးပါတယ်။တော့ကျွန်တော်တို့ဖေရောက်ဘစ်တော့ကမှပြမမိတဲ့စကားတွေမပြောမိဘူးလို့ရယ်ဆိုတွေ့ရတယ်ခုနအင်ဂျင်နီယာချက်ချင်းလုံးမလုပ်ပါဘူးဖေက
သင်္ဘောဆောက်တဲ့သူငားရကြတဲ့အခါအလုပ်လုပ်လိုက်သင်္ဘောကြီးဆုတ်ပြတ်သွားတော့အရှက်လည်းကွဲသွားတယ်အဲ့ခေတ်ကကမ္ဘာအကြီးဆုံးသင်္ဘောကြီးညက်သွားပြီလူ1500ကျော်သေသွားပြီသူသင်္ဘောကလူ1500ကျော်တောင်တာဝန်မယူနိုင်ဘူးဒီနေ့ဘုရားသခင်ကကမ္ဘာကြီးကိုဖန်ဆင်းပြီဒီနေ့ထိဒီနေလထွက်အောင်အကုန်သူတာဝန်ယူပေးထားတယ်ဗျအဲ့ဒါဘုရားရဲ့အောင်းအောင်စရာအဲ့ကြမှာ club ကနားလေသွားတယ်ဟာငါဒီသင်္ဘောသားစီမင်းငါမိန်းမငါသားမီးကိုရောက်အဲ့သင်္ဘောမှာသေးမှာဒါအဲ့ကလေးငယ်ဆိုးခွေးယူကြိုက်ခိုင်းလိုက်တာဘေးကသူပြမဘုရားကိုအပြစ်တွေစွတ်တယ်နော်လက်မရှုံးသွားလို့သုံးနှစ်စာရှာထားတဲ့ပတ်စံသူပတ်စံမဲရှုံးတာသူအသက်မရှုံးရအောင်ဘေးကကြုံမြင်ပြီးကြွယ်ကာထားတာအဲ့ကြမှာဘုရားကိုကျေးဇူးပြန်တယ်ဒီကနေ့ချက်ကောင်းကြီးကိုပေါ်မှာချုပ်ကိစ္စတင်မမြင်နိုင်ဘဲနဲ့တင့်တော့အာဏာရှိလို့ဘုရားကကြွယ်ကာထားတာရှိတယ်တင်တချို့ဒီဟာရကျင်တာပဲသိတယ်ဟာတချို့ဖြစ်ကျင်တာပဲသိတယ်တင်တာရသွားရင်ဒါဖြစ်သွားရင်တင်တော့ပူဆုံးရှုံးမှုဖြစ်လာရင်တဲ့အတွက်ကြောင့်တင်မပီးသေးတာလည်းရှိတယ်အဲ့မပီးတာကအဖြေပဲအခု club ဆိုတဲ့လူလက်ပိုင်းဟာလာသူ့မိန်းမနဲ့သူ့သားမီးကိုရောက်နေဒီတင်မမစီးရတာကအဖြေပဲအဲ့ဒါတခါကြီးကျော်ပြောတယ်ဆူတောင်းတာဟာဒါအဖြေမရအောင်ဒါအဖြေမရအောင်မော်အဲ့မရတာကအဖြေပဲအဲ့ပြန်ပြောမယ်မရတာကအဖြေပဲအခုသူကဆူတောင်းတာပြီးတင်မသွားစီးစီးသူ့တည်သွားပြီသာသမွန်စီရဲဟေးဟာလေလုယဆိုပြမအသက်ထွက်ပြီဟောဒါပေမဲ့ဖျားသခင်ကမစီးခိုင်းတာပါပဲဒီသမောမောက်ဝင်ဆိုဖျားသခင်သိတော့တောင်သူ့သားကိုခွေးယူကြိုက်ခံပြီကြိုက်ခိုင်းလိုက်ပြီးတော့နှစ်ပတ်တိတိဟာလာလော့ဒေါင်းချခိုင်းလိုက်သူမိသားစု17ယောက်လို့ဒီကလေးတယောက်အပြင်းပြန်လွတ်သွားတောင်းနေနေမောရှိလောင်ပစ်ချတဲ့ကမိုးယူတွေ့လူသူကြောက်နေတာအမိကိုင်တာလောင်ပြန်ဖြစ်မယ်သူမသိပါဘူးဒါပေမဲ့အမိန်တော်နဲ့ကြိုက်တာလောင်ပြန်ဖြစ်သွားတယ်သူမမြင်နိုင်ဘူးဒါပေမဲ့သူခံစားနားထောင်တော့ဒီနေ့2022မှာအဲ့တော့လောက်တောင်တာဝန်ယူခဲ့တယ်ဖေ23မှာလည်းဒီထက်တာဝန်ယူမှာသင်နားထောင်ပြီးသက်ရှင်ဖျက်သခင်ဘာစောရကမှမတက်နဲ့ဖျက်သခင်လောက်တာအကုန်ကောင်းတယ်ဖျက်သခင်စစ်တော့အကောင်းဆုံးလုပ်ပေးဦးမှာဖျက်သခင်သင့်နဲ့ပတ်သက်တဲ့အနာဂတ်တွေအကုန်သူသိတယ်သင်နားမနေတာအကုန်သူသိတယ်သင်မိသားစုတော့သင်ဘဝတော့အကုန်လုံးသူပြင်ဆင်ထားတယ်ဒါပေမဲ့သင်ယုံကြည်ခြင်းနဲ့ပဲသက်ရှင်သူဖျားရဲ့တကူတော်နမိတ်လက္ခဏာသက်သေသင်္ခါစားချမ်းသာရောက်ချင်းစီတိုင်းဖျားသခင်ကောင်းချီးပေးပါစေငြိမ်သက်ခြင်းရှိပါစေကျောက်ကျန်ရစရာကတော့ကျွန်တော်နတ်ဖန်ညနေမှာနောက်ဆုံးတတိယလန်ဒန်ကိုကျွန်တော်သွားမှာဖြစ်တယ်လို့ညနေ3နာရီခွဲမှာနတ်ဖန်ညနေပြန်လည်တွေ့ဆုံမှာဖြစ်တယ်လို့နတ်ဖန်စနေနေ့နနက်6နာရီခွဲမှာကျွန်တော်အသင်းတော်မှာအာယုံဦးနဲ့ပွဲတော်မင်္ဂလာရှိပါတယ်ကျော်ဘက်ဓမ္မဒေသနာဝေခါမှာဖြစ်တယ်ကျွန်တော်နတ်ဖန်31ရက်နေ့ရဲ့2022ရဲ့နောက်ဆုံးပွဲတော်မင်္ဂလာခံယူကြတော့သူများเนาะဒါနောက်ဆုံးနေ့ပေါ့เนาะဟိုနောက်ဆုံးဆိုတဲ့စကားကတော့ဟိုဒါနှစ်အတွက်ပြောတာပါเนาะအသက်တာအတွက်ကတော့ခြေလမ်းသစ်နှစ်သစ်မှာကောင်းကြီးသစ်နဲ့သင်ခန်းစားရမှာဖြစ်တယ်။ဒါကြောင့်2022ရဲ့ဒီပွဲတော်မင်္ဂလာကူပေါ့เนาะအပိတ်ပွဲတော်မင်္ဂလာကူတင်ခံယူခြင်းနဲ့ဆိုနှစ်ဖန်နဲ့6နှစ်ခွဲမှာကျွန်တော်အသင်းတော်မှာအာယုံမှာပွဲတော်မင်္ဂလာပြင်ဆင်ထားပါတယ်။ဒါကြောင့်အားလုံးပဲလာရောက်ပြီးတော့နှုတ်ကပတ်တော်နားထောင်ပြီးပွဲတော်မင်္ဂလာဝင်စားနိုင်ကြောင်းဖော်ပြသလိုတနေ့ကနေ Sunday မှာလည်းအဲ့ဒါ9နိုင်ခွဲတိတိမှာကျွန်တော်ဝတ်ပြုကိုးကွယ်ခြင်းအသင်းတော်မှာပဲပြုလုပ်မှာဖြစ်ပါတယ်။ဒါကြောင့်တရက်နေ့နဲ့9နိုင်ခွဲ9နိုင်15ဆိုဖရစ်ဆန်ဝါရှစ်စပါပြီ။9နိုင်ခွဲမှာလေကျွန်တော်တနင်္ဂနွေနေ့မှာပထမဆုံးတရက်နေ့ရဲ့ပေါ်တော်မင်္ဂလာကိုခံယူရမှာဖြစ်တယ်။အဲ့ဒီလေဓမ္မထေဆာကျော်ပဲဝင်ရမှာဖြစ်ပါတယ်။ဒီစီဇန်တွေကိုအထူးပဲလာရောက်နိုင်ကြောင်းအထူးအားလုံးကိုနှုတ်ထွေးစွာခေါ်ဖိတ်လိုပါတယ်။ကျေးဇူးခွန်အားယူတဲ့ဓမ္မပရိသတ်အားလုံးဖျားခင်သာ၍ကောင်းချီးပေးပါစေ။ဆုတောင်းကောင်းချီးခံယူကြပါစို့။ကမိတော်ဖျားရဲ့မြတ်တာတော်သားတော်ယေရှုခရစ်တော်ဖျားရဲ့ခြေဆုတော်ဒုက္ခဒုက္ခရောက်တဲ့အချိန်ဘယ်လိုချိန်နေမှမဆိုကျွန်တော်ကိုလမ်းပြပို့ဆောင်တဲ့တရှိတော်ဝိညာဉ်တော်ဖျားရဲ့ကွယ်ကဆောက်မှခြင်းသည်ခြေဆုတဲ့ဓမ္မပရိသတ်သင်တို့အားလုံးပေါ်သို့သလကောင်မြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့သလကောင်ဒီကနေ့မွေးနေ့ရှင်များမြင်္ဂလာနေ့ပတ်လည်ကြောက်တော်သူများဘုန်းတော်ဝင်စားတဲ့သူတွေရဲ့ချက်ရှိတဲ့မိသားစုများသက်ဆိုင်သူအိမ်သူအိမ်သားများမြန်မာပြည်နဲ့ကမ္ဘာကြီးပေါ်သို့ကာလအစင်းမြဲကောင်းချီးဖျားဖျားတက်ရောက်တည်ရှိတည်နေပါစေတော့အာမင်ခြေဆုတင်ပါတယ်ခြေဆုခွန်အားယူတဲ့ဓမ္မပရိသတ်အားလုံးကိုဖျားခင်ကောင်းချီးပေးပါစေ။ငြိမ်သက်ခြင်းရှိပါစေ။